ကျေးဇူးတော်ရှင်အေဂမဟာပန္ဒိတာမောဂုတ်ဆရာတော်ဖျားဟောကြားတော်မူသောတစ္ဆာလေးပါးတရားတော်နှင့်ဝိပဿနာလုပ်ငန်းစဉ်ပြန်ပွားရေးအတွက်2019မှာစ၍အမေရိကနိုင်ငံကယ်လီဖိုးနီးယားပြည်နယ်ဖရီမောင့်မြို့ရှိထေရဝါဒကပ္ပယကာရကဖွဲ့သည်ဣတိယမြားကိုအသံပုံမှုကောင်းမွန်ပြင်ဆင်ပြီး မဟာပန္ဒိတာမောဂုတ်ဆရာတော်ဖျားကြီးမောဂုတ်မြို့မင်္ဂလာရိပ်တာဓမ္မယုံကြီးဘော့တွင်ဟောကြားဆုံးမတော်မူအပ်သောဥစေရာဒိဋ္ဌိယူထမ်းသောရှင်မကယဟန်ဝတ္ထုအမှတ် 1 ဥစ္စေရာတိလုပ်ပြီးတာလားမိမိရဲ့သတိစကားမှုပတ်ကိုမိမိရဲ့ဉာဏ်ကြတဲ့ရှိရင်ဝိသုသွားခြင်းကြောင့်ဝိပဿနာအထုတ်တဲ့အခါမှာသတ္တဗာဉာဏ်ပြင်းနေတယ်မှတ်ချက်အမှန်ဒီနေ့ဥစ္စေရာတိလက်မကတော့ဥစ္စေရာတိဒီဒီကကလည်းလို့ဥစ္စေရာတိသေးပြီးမကတော့သတ္တဗာဉာဏ်ရှိဖို့ဒါမှမဟုတ် ဒီတိုင်းလေတို့ရတရားပါပဲဥစ္စေရာတိမရှိလို့ရှိရင်ရှိရမှာပဲလို့ဒေသကြအောင်ရမှာအဲ့ဒါဒီဘုရားဖြစ်တယ်လို့ပြောတာအားလုံးအားလုံးနားဆက်ပါမင်းတို့ခန္ဓာဖြစ်ခြင်းလို့နားမလဲလို့မှတ်ချက်မှန်ပါမင်းတို့ခန္ဓာဖြစ်ခြင်းကိုနားမလဲလို့ ဥစ္စေရာတိဆိုတဲ့သွားပါမှန်ပါဒါနေတာပဲဥစ္စေရာတိဆိုတာဒီမြတ်လာကြုံလို့မျိုးလို့ရှိရင်မိမိခန္ဓာဒီပရိစ္ဆေသမုပ္ပါဒံရှိမိခန္ဓာစရာပရိစ္ဆေသမုပ္ပါပါပဲအဲ့ဒီအဖြစ်ကြီးနားမလဲတဲ့ဝေမကဆိုတဲ့ယံဒီ ဥစ္စေရာတိဖြစ်တဲ့ရှင်အဲ့ဒါကြောင့်ဒီကံမှာလေရုပ်ရှင်ဘုရားကိုကြောင်းကိုဆက်ပြီးကြတာသိထားကြလို့ကျင့်ဩဒီကံကဒီကျင့်ဒီကျင့်ဆုံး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 ဒီကျင့်ဆုံ
ဒုက္ခဆိုရင်ဒုက္ခဆက်တာကဘုရားရှင်။ဒုက္ခဆိုရင်ဒုက္ခဆက်တာကဘုရားရှင်။
ဒုက္ခလိုချင်တာလို့ပြောတာ။ဒုက္ခလိုချင်တာပေါ်လာရင်ဒါကောင်းလို့ရှင်းရ။ပြန်ပါ။အင်းဒါကြောင့်ဓမ္မရယ်။ဒုက္ခ။မဒုက္ခရည်ရယ်။ဝေဒနာမြေကြရတယ်ဆိုတဲ့အဖြစ်အမြဲတမ်းမေးရတော့။အော်ဒုက္ခဒီဒုက္ခဆက်ရတာတော့လေဆိုတဲ့အဖြစ်မှတော့ဘာမှဖြစ်ခြင်းရှိ။ဒီဒုက္ခဒီပါဒုက္ခရ။
ဘာကြောင့်လဲဘာကြောင့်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 ဘာကြော
lên là đúng rồi, đúng rồi. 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 Đức Phật mà tu được Phật Bồ Tát Giác Ngộ Vậy, Phật Bồ Tát Ngộ Nhãn Lợi Đức Phật Bồ, Di Đà Bồ Tát Thế Tôn, Thế là Di Đà Bồ Tát Linh Nhân Mạng Hạ Giả. Và thế này, những nhà thứ hai nhà, thế Di Đà Bồ Tát Ngài Lợi Đà Ma Di Giác, ô, Di Ma Đà Bồ Tát, Di Di Đà Bồ Tát Lạ Thế Là Bồ, Bồ Giác Thế, Ma Đà Bồ Tát Di Giác Thế Là Bồ Là, Thế Đức Phật Ngài Lợi Sa Di Giác Như Như. Yên nhân sa la yu tức là mà thế sa vô bằng ở trên hải sa là chú chú dục khả chú dục vô trí trí dục khả mà là phá mâm mà là bác bà dạ chú chú dục khả chú dục trí trí dục khả về là rè sư đại công an sinh nhà là yêu mà ông yên ra riêng ông bố ai rồi ạ chương dương sư tống là tốt của nhà chương dương dư trí trí dục khả dạ là bác dạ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  Rồi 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 nam là người chỉ để làm nô tài vậy nên làm nô, vậy à? Dạ. Rồi giờ chúng ta đi giống như xem người ta có nam là người chỉ chuyên nghiệp đấy, cái đó mà đâu phải chuyên nghiệp nên làm nô. Vậy nên gì đó? Chuyên nghiệp. Thì chắc chắn không mà. Không. Vì cái đó chỉ là nam là người chuyên tham gia được cái chuyên nghiệp đó cũng là xấu. Vì nó xấu nên phải chuyên làm mà. Cái vì thế sao đốt phá gì, nấu đốt phá mà là làm lại. Đúng không? Đúng không? Đó là, bút đủ dân đời sắp bổ. Đúng không? Đúng không? Đó là bút đủ sắp bổ. Bút đủ dân đời sắp bổ là đốt phá đi, đốt phá chụp. Đốt phá chụp đi. Đốt phá đi bà. Đốt phá chụp. Đúng không? Đúng không? Đốt phá đi bà. Đốt phá đi bà. ยังไงมาดีใจไม่ใช่ไม่ใช่ค่ะมาเจอกันแล้วดีใจได้แล้วดีใจไม่ใช่ไม่ใช่ใช่ไหมจ๊ะใช่ครับตอนนี้ตาบริสุทธิ์แล้วเลยบริสุทธิ์ใช่จ๊ะอะไรมาดูบริสุทธิ์เป็นเสียงเจ้าเสียงก้องมาเสียสุดาอุตมยาเรียนงานนั้นเลยทำที่เดียวมาทำมาจากไหนที่ยังมาดูยาที่ได้ว่าที่ได้ใช้ที่เดียว ดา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 
ဘယ်လိုသစ္စာမျိုးလဲဆိုတာဒကာရမကြီးသိနေတယ်။ရမ်းနေတဲ့အခါကျဒီနေ့လေးပဲတရားမီးကြောင်းလာဆိုတော့ဆက်။တရားမီးကြောင်းလာတော့ကျွန်တော်ကဘယ်လိုသိကြည့်စေဆိုပြီးမဆုံးလို့ဆိုဒုက္ခတက်တာဖြစ်။ဘာကြ။ဟောဒီပြည်ကမလား။ဘယ်လိုကမလားတော့။ဘာရင်းလာပါလေလုံးဆိုလို့ရှိရဲ့။ဒကာရမကြီးမှလည်းပါတော့။
dukkha dosa kia chokke nibba. Chokke nibba. Dukkha chokke nibba la wa. Qua. Qua wa. Nam qua da ri ya ra ma. Aji qua da ri so ra jin shin ya la. Nibba. Yanga de ga chokke dukkha chok di ka la. Nibba dukkha po ya. Ma po la. Nibba dukkha po. Dukkha ga ra ni nye de dukkha. Khai nè dukkha, mây rì xa nè dukkha. Đúng không vậy? Nhớ khai mây rì xa nè dukkha là bà rì. Đúng không vậy? Ồ, tất cả nà bà rì. Cứ rì xa nè ngà rà, sư kì dukkha đi, bà rì dukkha chết. Đúng không? Nhàn nà dì rà khá, khá thơ dì dì kà là khí bà dà bà rì, bà rì khá chà lì xin nì, sư kì dukkha dì dò. Ồ, mong nè ngà kô chà nà rì, bà rà bà rì. Mấy bà rì. Mấy bà rì. ไม่ได้ไม่ใช่นะใช่ครับอ๋อครับพี่ไม่ได้นะครับตีတော့ยังน่ะปกปู่อ่ะจัดตัวแล้วไม่ยังน่ะตัวชัดไม่ได้ไม่ชัดครับพี่ตีนี่ไม่ได้ทุกข์อ่ะตีกุบว่าครับทุกข์อ่ะเสร็จเลยจมเลยเว้ยนี่ไม่ได้ครับอะไรยังน่ะตีชัดเลยอยู่ได้อยู่ได้ก็คือยังน่ะตีบางมันคือตัวรู้อยู่แต่ใครอ่ะ เสร็จเลยตรงบ้ามาจะมาด้วยเลยได้เลยอยู่ได้เลยจริงๆโอเคครับพี่ครับมามาบ้ามาไม่ใช่พี่เจอแล้วบ้าโอเคครับพี่รู้ได้อะไรเนี่ยเดี๋ยวได้ยินเสียงนั่นนี่อันนั้นเสียงนี่ก็ได้ปล่อยเลยเดี๋ยวยังได้พี่นั่งทุกข์เลยทุกข์ใส่ก่อนครับเออทุกข์ใส่แล้วแค่ใส่ทุกข์ไปแล้วนี่ทุกข์ใส่ทุกข์ใส่ทุกข์ใส่ก่อน ไม่ก่อนที่จะพอมามาเข้าใจมามาทำอะไรก็ได้มามาทำอะไรก็ได้ใช่ไหมรู้ด้วยกันเองใช่ไหมเข้าใจใช่อาจารย์ดีใช่ไหมเข้าใจใช่ยังไงก็เลยชินแล้วที่จะทำเนี่ยไม่ก่อนเนี่ยอาจารย์จะจ่ายดีกว่าแล้วบอกแล้วไปมามาที่จะทำก็ตัวเองที่จะทำคงต้องทำ ที่สามารถยืนยันได้นะครับว่าทุกการเมียอะไรก็ใช่ยืนยันชัดในลาบวัดเข้าใจใช่ไหมดังนั้นเรามาเลยยันอะไรเป็นยับปากละยับปากยับทุกที่ทุกการที่บ้านเราเนี่ยไม่ยอมทุกข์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 
ทุกข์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 
ဒုက္ခဆိုရင်ဒုက္ခပေါ်မှာလဲဆိုတာမသိကြဘူးသိကြပါဘူးအဲ့ဒါကြောင့်ရမ်းတာဒီပြတ်လားလို့မေးလို့ရှိရင်မပြတ်ဘူးပြတ်ပါဘူးဒုက္ခဆိုရင်ဒုက္ခပေါ်မယ်ဆိုတာမသိကြဘူးသိကြပါဘူးအဲ့ဒါကြောင့်ရမ်းတာဒီပြတ်လားလို့မေးလို့ရှိရင်မပြတ်ဘူးပြတ်ပါဘူးဒုက္ခဆိုရင်ဒုက္ခပေါ်မယ်ဆိုတာမသိကြဘူးသိကြပါဘူးအဲ့ဒါကြောင့်ရမ်းတာဒီပြတ်လားလို့မေးလို့ရှိရင်မပြတ်ဘူးပြ
bali lo che in bali lo che va già da me già ma da con era ma le sem ma già già mi era sem mi già già ma sì vedo che andiamo dukkha chauyi dukkha chepa vela qua sa la yana do ko dei ga kha ja la dukkha dukkha qua ဘုရားရှင်ဒုက္ခပေါ်မချမ်းသာဘူးသာနာပါဘုရားဘာမှမရတာဩဘယ်လမ်းလိုက်မှသာလဲဒုက္ခကြရခြင်းဒုက္ခဆက်ပြတ်မယ်ဆိုတာဥပဒနာညာမဉာဏ်လမ်းကိုလိုက်မှသာလေဘုရားကမှဒုက္ခဆက်ပြီးဒုက္ခပေါ်မှန်ပါဘုရားကြောင့်ရှိမရှိပါဒါကြောင့်ဘုရားကမှဒီပြအမှန်တရားရှိပြီပါမရှိဘူးပြပါ ဒီလိုဒုက္ခဆင်းရဲဒုက္ခပေါ်ခြင်းပါလေလို့ဆိုလို့ရှိရင်ဒါအဖြစ်မူရမလို့ဒါလည်းဒီလိုရှိသေးလို့လောက်ထားနေရမလို့ဆိုတော့မေဃမြေမှာလည်းပါပါဘုရားကမေဃမြေမှာလည်းခါကြလို့ရှိရင်ရှင်းတိုင်းကဘုန်းကြီးတရားဓမ္မကြီးဝိပဿနာသာလောက်ခါမဆောက်လောက်ခါဒီလိုမေဃရန်လို့ရှားနေတာဒုက္ခဆုံးရေဒုက္ခပေါ်ဒုက္ခပေါ်မယ်ဆိုတာသိကြတယ်သိကြပါဒါမေးကြပြန်ဒုက္ခဆုံးရေဒုက္ခပေါ်မယ်အလုပ်ကြီးခင်ဗျားတို့ဘုန်းကြီးတိုက်တွန်းနေတယ်ဝိပဿနာအလုပ်မှတပါဘယ်အလုပ်မှမရှိဘူးဆိုတာသိစေချင်မှတ်ပါပါပါပြန်ပြန်ဒါပေပန်လို့ပြောတာလာပါလိမ့်မယ်လို့နော်နော်ပါဘယ်ပါလို့ပြောတာလာပါလိမ့်မယ်လို့မေးလို့ထုတ်တဲ့ခါကျတော့ရှင်းရှင်းခန္ဓာဝကပန်ယုတ်ပါဠိတော်ကလာတယ်လို့သိချင်မှာမှန်ပါဘုရားလာပါလေခန္ဓာရုပ်ကပါဠိခန္ဓာရုပ်ကသံယုတ်ပါဠိတော်မှာသင်္သာရိပုတ္တရာကယမကဆိုတဲ့ယဟန်ကိုဟောတဲ့နေရာမှာသိသိကျကျပေါ်တယ်လို့ဖတ်တယ်မှန်ပါဒါကဘုရားရဲ့ဓမ္မကယမကအကြောင်းကိုအမည်ရဲ့ဒီပရိသတ်ကမ္မဝါဒနာလဲသစ္စာရောမှန်ပါရေကြမ်းလာတယ်နားလေနော်သစ္စာပါနားလေနားလေတာပေါ့တဲ့ပရိစ္ဆေကဘုရားနားလေလို့ဆိုတာကဘာဓမ္မတို့ပုသိဇံတွေကသုတိပြီးတော့သုတိဒုက္ခပြီးတော့ပရိစ္ဆေကဒုက္ခပါတယ်သုတိငါပရိစ္ဆေတွေနဲ့ကြောပါအာဒါကဒီကြောင့်ဒီကြောဟာဖြင့်တပတ်တိဆက်သေးတယ်လို့မဆုံးနိုင်ဘူးဟုတ်ပါဘူးအထေရာမဆက်တာတပတ်တိဆက်တယ်ဆိုတာကျေနပ်ပါလားဒါကြောင့်အနန္တရပြေချောသာမရှိဘူးသူတိကတော့တရားလို့ကောင်းတယ်ခင်ဗျားတို့ကအန္တရာယ်ရင်းရနေတာကဒီလိုသိပြီးပြုပုံကိုခရားဟောပါအန္တရာယ်ရင်းရဖို့ဟုတ်ပါဘူးဒီကြောင့်ကဒီကျိုးဒီဒုက္ခကိုဒီဒုက္ခဆက်နေတယ်ဆိုတော့အဲ့ဒါကိုခရားရှင်ဗရမကြီးကကျင့်ကြတာဟုတ်ပါဘူးကျင့်ပါဘူးဘာလို့ဒီလိုလဲသူတိကဘာတော့ပါဒုက္ခပါပရိသေရာဩဒါပရိသေရာပါလေပုရိသေရာတခါစဉ်းစားလိုက်ပါတော့ရမ်းရမ်းနေသေးတဲ့ခါကျသူများလည်းသုတိစိတ်နောက်ဆုံးစိတ်ကိုဖြစ်တာမှန်ပါဖြစ်တဲ့ဉာဏ်ရောသုတိစိတ်ရဲ့ဖြစ်ပြီးပါလားသုတိကသေးသူကိုမပြုတော့ဘူးမှန်ပါသုတိကအနန္တရတ္တိနဲ့ကိုသေးသူပြုလို့မရမှန်ပါအနန္တရပြုစီအောင်ကျမ်းစီကိုသေးသူကတော့တရားလေးကောင်းကိုဆော်လိုက်တယ်မှန်ပါသုတိထုတ်သွားတယ်ဆိုလို့ရှိရင်ဘာသာဓမ္မကဒုက္ခဖြစ်ပြီးသုတိဒုက္ခဖြစ်ပြီးဒုက္ခပေါ်လာမှန်ပါအနန္တပါဘူးမှန်ပါဘာကွာစားတယ်ရှင်းလားရှင်းပါအနန္တမကွာစားဘူးဘာကွာပါအေးဒါဖြင့်အနန္တကိုဆောသံသူကိုဒုက္ခကတော့တရားလို့တောင်းအပန်းပါလို့နော်မှန်ပါသူဆိုတာပါလေဘုရားဘုရားဆိုတာဓမ္မရဟန်းဆိုတာဟုတ်ပါလားမှန်ပါရဟန်းဆိုတာဟုတ်ပါဘူးရှင်းလို့လင်းလို့တန်ပြတော့ရဟန်းဆိုတာသုတိကအနန္တရတ္တိနဲ့မောင်နိုင်လို့ကိုယ်တန်လာသုတိတွေသုတိပါသုတိတွေသူကသုတိတွေဒုက္ခလာဘူးမှန်ပါမလာဘူးလားမှန်ပါအခုတော့လာပြန်ရှိသေးတယ်မရှိပါဘူးသုတိဒုက္ခဆိုတော့ဘယ်လိုလဲအင်းရတာဆိုတော့ဒုက္ခပေါ်ဘူးမှန်ပါသင်သိပြီခန္ဓာသစ္စာရင်းလေးမျိုးကြည့်ပါလေသူတို့ကဒုက္ခသစ္စာပြီးဒုက္ခသစ္စာလားမှန်ပါအရိယာကဒုက္ခသစ္စာထုတ်ပြီးတော့ဒုက္ခသစ္စာလားမှန်ပါတပည့်ကပါဒုက္ခသစ္စာထုတ်ပြီးဒုက္ခသစ္စာလားအနန္တရတ္တိမရှိလို့ဆိုတော့ပေါ်လားပေါ်ပါအမှန်တန်ရှင်းသွားပြီတရားဓမ္မ
မရှင်းဘူးရှင်းပါဗာမေးကြတယ်သစ္စာကျမှလည်းဆန်းတာဆန်းတော့ဣတိငါဒုက္ခသစ္စာသူပါသစ္စာလားဒုက္ခသစ္စာလားရန်တော်ကဒုက္ခသစ္စာချုပ်ပြီးရင်သစ္စာလေးပါ။အော်သစ္စာနဲ့ကြည့်ရဲခြားနာ။ပရိစ္ဆေကမ္မပါလည်းပြတ်သွားတယ်။မှန်ပါ။ပြတ်ဘူးလား။ပြတ်ပါဘူး။အဲ့ဒါကြောင့်သစ္စာနဲ့ပရိစ္ဆေကမ္မပါကိုခွဲလို့မရဘူး။မရှိကြုံတွေ့ရဟောမှသာလေဘုန်းကြီးတွေဓမ္မရောရှင်း။အဲ့ဒါကိုရန်တော်တွေဓမ္မဘာမှမဖြစ်တော့ဘူးလို့ယူတဲ့ဥပ္ပစေတာလို့ရှိတယ်။မှန်ပါ။ရန်တော်ရဲ့အာမေနဘုရားဒါကနိဗ္ဗာန်ကိုပေါ်ပေါက်လာတယ်နိဗ္ဗာန်ဆိုရင်သံဃာမျိုးကိုပေါ်ပေါက်ပြီးကြလားမလားလားဒါအဘိဓမ္မာပုဂ္ဂိုလ်ကြီးသိမှောက်ဘူးမှန်ပါဘာလို့ဒါကြောင့်ဒါတွေကိုသိရတာမှာဩယန္တာတွေကလည်းမပြတ်တာလားမှန်ပါဒုက္ခကပြတ်သွားတာလားမှန်ပါဒုက္ခကမပြတ်ပါဒုက္ခဆက်ပေါ်တာလားသံဃာလားသံဃာအဲ့ဒီသေစာလေးမှတ်ထားရမှာ။ဩပုရိသင်ဒီလိုနဲ့ရဟနာဒီလိုမျိုးဒီလိုမျက်လာကြည့်ကြတယ်။အကြောင်းလာကြည့်ကြတယ်။အကျိုးကြတော့အတော့ကိုပွားချမ်းနေပါလားဆိုတဲ့လိမ့်ကပေါ်လာ။ပေါ်ပါ။ဘာမူကြလဲ။အခုဆောက်ဆဲကြည့်ပြီးမှတ်ပါရမှာလို့ရဟနာဒီပြတ်ပလာမပြတ်ဘူး။မပြတ်ပါဘူးတဲ့ရဟနာဒီဘာမှမပြတ်တဲ့ပြင်မှာဒုက္ခဖြစ်ဒီကလာဒုက္ခပေါ်လာလို့ရှိမှန်ပါဒုက္ခဖြစ်ပြီးဒုက္ခပေါ်လာပြီဒီဒုက္ခဖြစ်ပြီးကလာဟာဒုက္ခမိစ္ဆာမပေါ်လာပေါ်ပါဘာမှမကောင်းမှန်းချင်းပြပါငါသာဓမ္မလေးအမှန်တန်ရေးရှိပါလေအမှန်တန်ရေးရှိပါလေဒီကြတာဩသို့ဘုံဘဝကိုတောင်းပြီးကြတာရှူတောင်းတာမောင်ငယ်သစ္စာမသိတဲ့ပုဂ္ဂိုလ်ရှူတောင်းလို့သူဒီဒုက္ခထုတ်ပြီးတာကပြိစ္ဆာဒုက္ခလာမယ်ဆိုတာမသိလို့ဘာသာဘာသာဘာသာတွေတင်ပြီးတဲ့ကာလဘုရားကတောင်းတာသဘောကျလားဒုက္ခရဲ့ဒီဒုက္ခလာမယ်လို့သူသူရဲ့မဖြစ်ပါဘူးအော်ဒါပြင်းအဲ့ဒီလူတောင်းဒုက္ခမျိုးတွေကလည်းနေရာပုဂ္ဂိုလ်ဟာမသိလို့ပြီးပါလားဘယ်လိုဆိုကြမသိဘူးလို့သူပြောတာအဲ့ဒါကြောင့်ဘုရားတော်ဓမ္မကြီးသိမပုဂ္ဂိုလ်ကိုသူ့မှာဒါဘယ်သူမှမြင်ရမလို့တော့မှန်ပါသုတိဒုက္ခချုပ်ပြီးတာလားညောကဒုက္ခပေါ်ဖြစ်သောမှန်ပါဘာဘွားမှာရှင်တောင်းတောင်းလိုက်ရင်ဘာဖြစ်သွားရဒုက္ခဖြစ်သွားပြန်ပါပြန်ပါလေတော်ကြီးရဲ့တရားငါးနဲ့ဟောတယ်တရားရှင်တော်ကြီးဓမ္မကိုမရှင်းသေးဘူးမှန်ပါရဟန္တာသေးလုံးနဲ့အဲဘုရားရှင်ပြောတယ်ဘုရားဓမ္မတွေဘယ်တော့မှမမေ့ပါဘူးမှန်ပါသူမေ့လိုက်ရင်လည်းကြောင်တယ်ဆိုခင်ဗျားတို့ဘုရားကတဏှာနဲ့ရှင်တော်ဖြစ်ခွင့်ပါမှန်ပါသူမေ့လိုက်ရင်ရှင်တော်ဖြစ်တာမှန်ပါတပည့်ကြသူမေ့လိုက်ရင်ရှင်တော်ရှင်တော်ကဘာလဲမှန်ပါဘုရားကမလာလို့ဆိုတာရှင်တော်မဖြစ်တော့ပါဘူးတတိယကတော့ဆိုလို့ရှိရင်ရှင်တော်ရဲ့ဖြစ်ကိုမရှိတော့ဘူးဘုရားရဲ့နာဘုရားရဲ့တောင်းနေတဲ့ဖြစ်ကိုရှိလို့ရှင်သစ္စာရှိတယ်ရှင်တော်မှန်ပါဒါမျိုးမကောင်းပါဘူး။ဒါမျိုးဒါကိုကောင်းကောင်းရှင်းပါရှင်းပါရှင်းလို့တဲ့ဒါကြောင့်ဝိဒိတတ္တကာကထုတ်ပြီးတော့ပြောကြနော်အခုတော့ခြေသိမ်းတာဓမ္မတွေအသေးဉာဏ်သဘောနဲ့ရှင်းပြပါရှင်းပြတော့ဒီလိုရှင်းပြမရှင်းတဲ့ဖြစ်ဓမ္မတွေကဘယ်လိုယူလို့ရှိကြလဲဆိုရန်တာဆိုရင်ဘာမှမဖြစ်တော့ဘူးယူပလိုက်ပါဘူးဒီလိုယူပါပါရနာကြည်အာမေနတော်အခုတော့သစ္စာနဲ့ပြောလိုက်တော့မောင်နှံတို့ပစ္စနာတို့ကိုမြင်နေတာဟုတ်ပါပါဒီဒီကိစ္စချုပ်ပြီးကြလားသစ္စာမိစ္ဆာဒေသာပေါ်ပါမှာဘာကြောင့်ပြပါဆက်ဆက်ပြေမဖြစ်ကြတဲ့ငံကရတ္တိစနေမရှိတော့ဘူးဆိုတာဓမ္မတွေကောင်းကောင်းရှင်းပါတောင်းပြီးတာဖြစ်ဒီနေ့ကဓမ္မတွေနားရတာဩသူတို့ပြေပုံနဲ့ရဟန္တာတွေကသိက္ခာနာတို့မသိလို့တာဘုဘောကသူတောင်းပြီးတခါလာနေရတာတောင်းတဲ့ပုဂ္ဂိုလ်များချင်းအကျဉ်းပုဂ္ဂိုလ်ဒီနောက်တစ်ခါတစ်ခုခုဖြစ်ခြင်းဘုပုဂ္ဂိုလ်ဒီဒုက္ခဖြစ်ခြင်းလားပဲလို့ဆရာကဒေသာဟောတာမှန်ပါတစ်ခုခုဖြစ်ခြင်းလားဒုက္ခဒုက္ခဒုက္ခဖြစ်ခြင်းလားလဲဆိုတာရှင်းနေကြပြန်ပါဆယ်လက်ဆိုးပါတော့ပါပါဒါရင်ဓမ္မနောက်တော့ကအခုခွန်ကြီးပြောတဲ့အချက်ကလေးနှစ်ချက်နာရတဲ့ကြမယ်ဆိုရင်ဒီဆရာနဲ့ဒီဓမ္မကမကြည့်တော့မှန်ပါအခုတော့နားမလဲအခုကြ
ပြည်ရဲ့မျိုးစုခန္ဓာကြီးပေါ်ပြည်ကလာဒုက္ခဒေသကြီးနဲ့မနေကြဘူးဘုရားဘုရားကဘုန်းကြီးရတဲ့အတိုင်းနားမလဲပါဘူးဒေသနဲ့ခုကိုနားမလဲပါဘူးသူဒီဒုက္ခသူဒီပြည်ရဲ့ဒုက္ခကိုနားမလဲဘူးရှင်ဒီစုတော်မှာမှန်ပါမတောင်းဘူးတောင်းပါတောင်းလိုက်ရင်ဘာပြန်냐ဒုက္ခပါဘုရားအဲ့ဒါငါတော့ငါတောင်းခဲ့ရရတယ်လုတ်ခဲ့လို့ရခဲ့တာဆိုတာဒေသမှာဒေသပါ ဒီသစ္စာနှစ်ပါးဆွဲကြရင်မသိကြပါလားမှန်ပါဘုရားရမှာဆိုတော့ခါကျတော့သုတိကဒုက္ခဒေသမှန်ပါဘုရားအဲသုတိဒီကြောင့်လည်းပေါ်လာတာကဒုက္ခဒေသဆိုတော့အဲ့ဒါဆန်းတာဆန်းတာပါရှင်းလားရှင်းပါအမှန်တန်ရှင်းတော့ပါဘူးအဲ့ဒီကဆန်းသွားတဲ့ဥစ္စာကြီးဒီအရမတ်ကိုဩဒီဘုရားမှာသူစိုက်ရှင်းတာလေဆိုတော့ပေါ်တယ်ပေါ်ပါဘူးဒီဘုရားက ဒီသင်္ခါရရှင်းတာလေလို့လည်းဆိုရင်လည်းမလို့ဘူးပါဘုရားဒီဘဝဒီသင်္ခါရရှင်းတယ်ဆိုတာလည်းဒကာဓမ္မကိုရှင်းတာပါရှင်းတာပါအခုတရားသိညာဗလားမောင်မင်းမညာပါဘူးဒကာဓမ္မကိုနားလည်းမှုလည်းကြည့်တော့မှန်ပါနားလည်းမှုလည်းသိကြည့်တော့ကြည့်တော့ဘူးလားကြည့်ဘူးလားကြည့်ပါဘူးဒီလိုရင်ဒုက္ခရှိတယ်ဒုက္ခရှိတယ်ဒုက္ခရှိတယ်မှန်ပါနားလည်းဒုက္ခရှိပြီးပြီးလာတယ်ဒုက္ခသာပေါ်တော့ ဒုက္ခမှာဆက်တယ်ကိုပြတ်တယ်ပြတ်ပါမပြတ်လားပြတ်ပါဟုတ်ကဲ့အော်သစ္စာမသိသံဃာရှေခဲ့ဆိုတဲ့စကားမှာဒီနောက်ဆုံးလိုက်ကနေပြောလိုက်ကြတာကြတော့မှဒကာဓမ္မတို့အလွန်ဆုံးဉာဏ်နဲ့မှရှင်းသွားတယ်ဆိုတာဒီနေ့တရားနာတဲ့ဒကာဓမ္မတို့သစ္စာဉာဏ်ကြီးရသွားတော့အမှန်မှထူးခြားတဲ့အခြေအနေအရိယာဖြစ်ခြင်းမရရအောင်လုပ်မယ်ဆိုတဲ့စိတ်ကပေါ်တယ်ပါပါမပေါ်တာနဲ့ဆိုတော့မရပါဘူး မရတာဘူးတဲ့အနာဖို့တန်သွားပြီဆိုတော့ကိုယ့်ကိုယ်ကိုပဲဆင်းရဲကြတာပါမှန်ပါဘုရားမကြိုးရတာကဓမ္မတွေပြောရလို့ရှင်းတယ်နားလည်းမနာကြဘူးနော်ဒီလိုသစ္စာမသိရင်တော့ဟောတာကဒုက္ခသစ္စာဟောတာကမြဲရတဲ့သစ္စာတွေမသိဘူးမှန်ပါဘုရားကပြည့်စုံနေတဲ့ခါဟောတာကဒုက္ခသစ္စာဟောနိုင်လာမှာလည်းဒုက္ခသစ္စာတွေဘယ်လိုမှမသိဘူးမသိတာရန်တာသေးကုန်လည်းမဆက်တာဘုရားရန်တော်ကလည်းဘယ်လိုပြောလဲမသိ ဆိုတော့မသိအဝိဇ္ဇာရှိနေသူချင်ရလို့မှန်ပါမဆိုတော့ဘူးလားမှန်ပါဘာမှမထင်ရလို့မသိအဝိဇ္ဇာရှိနေသူချင်ရလို့ဒီလိုခါတော့ဂရမ်ဆိုင်ချက်ဖြစ်ပြီးကြတာရာဓမ္မကိုဘုရင်ကလည်းတည်သေးတယ်သူကကိုယ်ကိုသိသိလာတယ်မှန်ပါဘာသာဖြစ်ပါဘုရားဖြစ်ပါဘုရင်နာတယ်တည်သေးတယ်ဘုရင်ကြည့်လာတယ်မင်းနာဘုရားအနေနဲ့ပတ်တနာရောသိချင်တာ သစ္စာမသိလို့ကိုယ်ကနေကြည့်ပြီးသူကြည့်ရပါသစ္စာမသိတဲ့ပုဂ္ဂိုလ်ကြည့်ရှုပါဘုရားသဘောပါကြပါဘုရားသစ္စာသိတဲ့ပုဂ္ဂိုလ်ကြည့်ရတော့ဥပေနာတွေသိသေးတယ်ဒီညာမှာလည်းလမ်းထုတ်ပါဘုရားအဲဒီဒုက္ခဆိုတဲ့နိဗ္ဗာန်ကိုတခါတော့ကြည့်ချက်ဆိုတဲ့ကြည့်ချက်ပြည့်တယ်ဆိုတော့ကောင်းကင်ကလည်းမတ်တူစုတောင်းလိုက်ကောင်းကင်ကလည်းဒီမှာကြည့်စုတောင်းလိုက်တော့ ဒုက္ခဒုက္ခရတာလည်းရှိတာပဲမှန်ပါပါဗျာပါပါဒုက္ခရတာလည်းရှိတာပဲမှန်ပါပါဒုက္ခဒုက္ခရတာမှပါဒုက္ခဘာမှမဖြစ်ဘူးမဖြစ်ပါဘူးဘာမှမဖြစ်ဘူးဆိုတာသိကြပါသိကြပါဘာသာဖြင့်ဒါနှလုံးတော်ဖြင့်ဦးမေလေတဲ့ကာရမကိုမသိမချင်းတာမှတ်ပါမှန်ပါဒီလိုကြောင့်ဒီလိုနဲ့ရန်တာသေးဘူးသိချင်သိချင်သိချင်လို့ဆိုတဲ့အခါဖြင့် ဘာမှတန်ရမရှိတဲ့နေရာသခန်းကြီးနဲ့ဖွဲ့ပြီးသစ္စာကြီးနဲ့ဝေဖန်ပြီးဖြစ်ခြင်းတော့ရာဓမ္မကမရှိတဲ့နေရာပါဘုရားမရဘူးဘုရားပါဘုရားရှင်ဒုက္ခကြီးရင်ဒုက္ခပါဘုရားအဲရဟနာကြီးရင်ဒုက္ခကြီးရင်ဒုက္ခပါဘုရားပါဘုရားတော့အော်ရဟနာကတော့ရှင်သိကြလို့ဒုက္ခဆုတ်သေးတယ်ကာရဟနာများပြည့်တဲ့ခါသာဖြစ်တာတွေလို့ရှင်ရှင် ဒုက္ခထုတ်တာပဲဆိုတာသူကသောတိမှတ်ပါဘုရားရဟနာတွေရဲ့ရှင်ဒုက္ခဒုက္ခထုတ်သွားတာပဲသူတို့ရင်တွေကကြာကြာဒုက္ခရောက်ထုတ်ပါရဲ့ဒုက္ခရောက်ပြန်တယ်ဘယ်လိုထုတ်ကြပါဒုက္ခဒုက္ခရောက်ဒုက္ခရှိသည်ဒုက္ခရောက်ပြန်တယ်ဆိုတာမသိရဘူးသိပါပါအဲ့ဒါကိုသိကြပါတယ်ဆိုတာပေါ်တော့ပေါ်တယ်ပေါ်ပါဘာမှမရဘူးဒါဖြင့်
Ari yang mana sahaja yang mana, beli je ni, lama sahaja beli dia tu, dua tu, dia mana? Dia mana lagi kalau? Tujuh yang ada sedia, dia le, tujuh sahaja yang yang, semua tu yang yang, apa orang je ni, lo. Dia tu dua tu yang mana kita yang dari, beri yang sama ni saya, kalau dia sahaja, yang mana orang ni dah nak kunci kita sedia. ยังไงก็ยังไงก็ยังไงสมัยเด็กชายสุดดาวเลยฟังเลยเด็กชายสุดดาวเลยสุดดาวที่สุดกว่าเราที่ที่เด็กชายสุดดาวเลยสุดดาวที่สุดที่สุดกว่าเราที่ที่เด็กชายสุดดาวมาชุดเดียวมีอยู่ตัวอีกแล้วบาร์ดี้ที่เจ้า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 บาร์ดี้ที่เจ้
cái chú lệ chú lệ chú lệ nếu là mà lưu chân ba vũ quả sẽ ra sẽ đi tốt khác bỏ mang đi chương là nếu là mà lưu chân ba vũ quả sẽ ra sẽ đi tốt khác bỏ mang đi nếu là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  mà lưu chân ba vũ quả sẽ chú vẫn nhớ một cái nhà để chơi gì vẫn nhớ gì chú cứ sống là ngon rồi ông ấy nói rồi rồi ông ấy nói rồi rồi nhà nào đứa con chơi chơi gì thì cái đó ta bỏ là ở đây thì nhà này rồi nhà này rồi rồi nhà này thì ba má mất cái gì rồi mà ta là gì rồi ba đấy gì vậy các bạn ôi cái này thì cái này nhà là đất cả công đoàn là người ta là họ lại rồi đất cả công đi đi sang này này nó vắng mà mình chưa được vui gì lấy được thì ôi trời ơi cái gì đó tôi chưa có vận đâu ở đây tôi có vận đã có cái người ta là mà tôi ở đây có vận người ta không qua đó là sang chứ mà thế là họ là người ta nhà này rồi nhà là nhà tôi là chuyện chuyện chưa qua đó là ba mà mình chưa được vậy chưa nhà nào tiền chưa trả rồi chúng tôi xây dựng bao nhiêu lâu rồi nhà nào tiền bao đấy chưa trả rồi đấy bao nhiêu chưa bao tất cả là người ta tự đi ra ai ra làm được giờ thế nhà tôi bị sụt ông xây được thì nhà tôi đi nhà nào có cũng nhà tôi ra khai trương được tiền tôi ở đây nhà tôi đi nhà nào có cũng bình như bạn sang đi đi sang này hay lâu rồi cũng chưa qua là về thì chỉ đi đây là cái gì vậy vậy? Làm sao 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 ဒီလိုပါလို့ပြောတာလည်းတော့မဟုတ်ဘူးမကားနဲ့ရမ်းတာပြင်ပြတ်တယ်လို့ပြောပြီးတာကနေတော့ကမဟုတ်ပါဘူးဆရာတော်ကလည်းမဟုတ်ပါဘူးသူကဘယ်တော့မှလည်းငါပြီးတာလည်းပါဘူးရမ်းတာပြင်ပြတ်တယ်လို့ဒီလိုခေါ်တာပါလို့လည်းသူကလည်းဟောက်ကံပြတ်တယ်ကလည်းပြောနေတော့ဒီကရမ်းနေတာမဟုတ်ဘူးမကားဦးကြီးရဲ့ပြင်ဒီပါနဲ့ဆရာတော်ကလည်းမဟုတ်ပါဘူးဒီလိုလိုတရားတွေကိုလည်းမကြည့်တော့ကြောင်းပေါ်လည်းမဟုတ်ပါဘူး။ကွာမင်းတို့ကသီလဆိုင်နဲ့ယူစား။ဟောမဟုတ်ဘူးဆိုရင်ကြားတော့ဒီတိုင်းနဲ့ဉာဏ်တော်လေးချင်းမြင်ကြတာတော့ဘာမှမဖြစ်တော့ဘူး။ဒါကတော့ကျိုးတော့ကျိုးတော့လိမ့်ကံရှိလို့လေဆိုတော့ဒီလိုရောက်။မရောက်ဘူးလား။ဒီဒီလေးတော့ဘာရမတော့ရောက်သေးရဲ့လား။ဒုက္ခဆိုင်ပါပေါ်ဒုက္ခပါပေါ်ဉာဏ်ရတဲ့ဒုက္ခဆိုင်ဒုက္ခပေါ်ရမှန်ပါဘုရားရှင်ကတော့ဒုက္ခဆိုင်ဒုက္ခပေါ်ဒုက္ခဆိုင်ရနာမည်အမတန်မှားတယ်ဆိုတော့လည်းသိနေပြီလားသိပါအဲ့ဒါကြောင့်ဉာဏ်တော်ကလည်းဆိုရင်လေဒီပြောတဲ့ဉာဏ်တွေကအကုန်မဆုံးမကြဘုရားကဆုံးမကြများတော့လေသူကဘယ်လိုမဆက်မလဲဘာရမလို့ဩဇာရည်ကိုယူထားပါမှန်ပါတပည့်ကြောက်ပါလို့ဩဇာရည်ကိုယူထားပါသူရင်ဘာမှမဖြစ်ဘူးလေမှန်ပါတပည့်ကြောက်သူရင်ဘာမှမဖြစ်ဘူးဆိုတော့အကြောင်းကြောက်တယ်ကြောက်ပါတပ
Rồi bà. Dạ bà. Rồi bà nói là gì? Chết rồi là bà rồi mà. Rồi tôi khát bà rồi. Tôi khát bà. Tôi thấy mọi người đều được gọi là mọi người đã biết nhất là người đã biết rồi. Người đã làm cho tôi xin ra đi bụi là chị tòa chị tòa là. Nhưng mà đại diện người dân là có thương mại và ông chị là đối tòa xong mà về sự xin ra đi bụi là chị tòa là làm được cả. Mong muốn tòa chị. Nhưng mà ai mà đại diện là nhắn là chị. Nhắn là chị em bà mong chị là vui xin người dân là công việc của chị tòa là tòa là được. Đại diện ဒီလိုဖြစ်ရတယ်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 ဒီ
Mấy hà thế này không phải giám hà thì bà chết rồi. Giám hà thì bà hoàng thì chết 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 bà rạc rồi. Chú hà thì ông hà mới chết. Thế thì mấy hà thế là chết rồi. Ủa mấy hà là đi chân, mấy hà là đi chân. Thế hà là người đi chân, đi chân là đi chân, giám hà thì chết bà rạc rồi. Thế là chân quá. Mấy hà là giám hà thì bà rạc rồi. Thế là mà thì chân ra chết rồi, phúc tù bà hà rồi. ဘုရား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 ဘု
ê nga xin nhầm gà nga đi gà lại sợ đấy chân quá gà nga xin gà đấy sợ đấy gà nga đi gà đi gà sợ thả bảo sợ đi gà lại chân đấy bụi gà gà mong nâng nhớ cười sang lạ gà nga sợ hạch gà nga sợ hạch gà răng nga rút bà sợ hạch mà gà nga sợ hạch gà răng nga sợ hạch gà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  nga sợ hạch hạch gà Yana sẽ là thân hà lan. Yêu gia gù yana phong là yêu thơ phong. Yêu gia gù yana phong. Ba gù. Thành ra đây là yêu nga, gù nga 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 gù ဘာကြောက်လဲဒီသိစေတဲ့သိနာလေးတွေဒါရမတွေကောက်ရတဲ့ကျန်လာလို့ရတဲ့ကျန်ပြောလို့ရတဲ့ကျန်လို့ရှင်းနာလေးတွေလည်းသင်္ခါရခံတာလားဟုတ်ဒီကညာနာပါလားမပါဘူးဘာကြောက်ဒီဘဝတည်ဒီဝတည်ဆိုတဲ့စိတ်ကြီးကမရှိကြဘူးအဲ့ဒီစိတ်ကလည်းဝိညာဉ်နဲ့ခံရပါဘူးအဲ့ဒီကံကလည်းညာနာပါဘာကြောက်ငါ့ရှင်ကဘာကြောက်ဘာကြောက်လဲ ဘာပြောက်လဲဘာပြောက်လဲငါကိုကြီးကြတယ်လို့ပြောတာသူတို့ဆရာတော်ကဓမ္မရှင်ကဒုရမအူမှာမဲ့ကိုယ်ဆောင်ကဆရာကြီးကိုယ်ဆောင်ကမကြည့်ပါဘူးကိုယ်ဆောင်ကမကြည့်ပါနဲ့ကိုယ်ဆောင်ကသူကြက်တယ်ဆိုတော့မမှန်ဘူးကိုယ်ဆောင်ကမကြည့်ပါနဲ့ကိုယ်ဆောင်ကသူကြက်တယ်ဆက်တယ်လို့ပြောမမှန်ဘူးသူကြည့်ဘာပြောက်လဲသင်္ကာရုပ္ပဒ္ဒါကသူတို့ဆရာ အဲ့ဒါကြောင့်ကြာခေါ်တယ်လို့ဆရာကဓမ္မကြီးမှားရတယ်နော်အဲမိမိခန္ဓာထဲနဲ့ဒီကောင်းနဲ့ဝိသနာရှိမှုရှားကြည့်တာပေါ့ဘုံမျိုးရှိကြည့်တော့အဲဘယ်မှာလဲစိတ်တွေနဲ့ပြတ်ပြီးခန္ဓာလဲလို့မပြောပါနဲ့လို့ရှင်းလို့ရှိပါမှန်ပါကျွန်တော်ပြောလို့ကျွန်တော်လည်းမရှိပါဘူးဘုရားဘုရားတွေပြောလို့ရှိရင်
ဘယ်လိုလဲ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 ဘယ
ra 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 ဒီလိုကြောက်ရောအားလုံးကရန်တာလည်းသမုတ်ကြပါရောဒီလိုကြောက်ဖတ်တတ်တဲ့ပုဂ္ဂိုလ်သမုတ်ကြလို့ဆိုပြီးသမုတ်လိုက်တဲ့ရန်တာလည်းသမုတ်ကိုဆွဲရအရှိကရန်တာရှိရမရှိပါဘာရှိပါအားလုံးကရန်တာပြညာကိုဆွဲလိုက်ပါရောဒါကလည်းမဟုတ်ပါလားဒီမှာလည်းကိုယ်နာမည်ကိုဆွဲလိုက်ရကျမ်းနာမည်မိမနာမည်အခုဆွဲဆိုင်တာအားလုံးကရန်တာပြည်တော့ဩော်ဒါဖြင့် ရမရရမရရင်ကြက်တာလို့ဆိုလို့ခရတာသိမှာမရှိတာသူပြောနေတယ်တို့ရဲ့ဒေသနဲ့ပြောပါသဘောပါပါပါဒါဒီကတိဟောနေတယ်တရားတာလို့လေလို့အမေဆုံးကြီးပြောတယ်သင်္ကြန်ဥပ္ပယကယမကအုတ်ဆိုတာလို့ရှိပြီးတော့ယမကကိုဟောတယ်ပါပါသဘောကျပါပါဒါကြောင့်ရမရအမှန်တရားရေးကြည့်တဲ့အချက်တွေမတွေ့ရဘူးလို့ဩော်တို့လေ ဘုရားတို့ဘာလို့ဒါဖြစ်ပါလဲအဲဒီလိုရတဲ့ဒီကဘုရားတို့ဒီကဘုရားတို့အေးသွားပြီအဲ့ဒါဖြစ်နေတော့ဘုရားတို့ပြောတာအများကြီးအပြောတာမှတ်ပါဘုရားကတော့မရှိတာမှန်ပါဘုရားတရားဟောဒီမှာမရှိညာလောကမင်းကပြညာရောက်တဲ့ဆိုတဲ့ပြညာထေရံညာနဲ့ထေရံဒါဆက်လုပ်ခဲ့ပြီးထေရံ ဘုရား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 ဘု
在这个时候为啥这个为啥是在这个时候有几个人没没下去，也没办，不发了。为啥有几个人？没下。为啥那刚才说的少几个人？没下。没下还不是，少几个人才对。是吧？你看那少几个，又不应该叫了。他们那个儿女嘛，那些嘛就是才没几个人，才叫了。如果如果不叫他，是吧？原来的人家不听人叫的。这个月的多少年？这个月的今年嘛多少？多少嘛多少呀？今年嘛叫了。他怎么看呢？这孩子今年怎么叫了？叫了。嗯，来了这个来了嘛，都进来了才叫的嘛。哦，两大头摆了，没叫这个出来，是吧？我叫叫了，听到没？听到没？那就没叫的呀，来了嘛，爸爸的那个没得人进去，没叫的呀，都看的呀，那个嘛的，是吧？自己见的呀，好见的，都看的啥的，是吧？有个人好讲的呀，都看，自己最爱的都看。有哪里好讲的呀？自己最爱的都看。谁最好讲的呀？自己最爱的都看。哦，大哥，没下都看完了。我讲，没下，爸爸都看了。哎，这个干什么？我一个人没去的，大哥。
တခုတော့မရှိနော်ဘုန်းကြီးကတော့အများနဲ့ဆိုင်လို့ကြိုက်တာဟောကြိုက်တယ်ရှိကြပါဘူးဒီအမီမျိုးဟောပါတယ်မှန်ပါဘုရားကတော့ဝေနာကြိုက်ဝေနာပရိနိရုပ်ကြိုက်တဲ့ဘုရားရုပ်ကြိုက်လို့ရှိတောက်ညာကြီးသိညာကြီးလှုပ်ညာကြီးဉာဏ်ညာကြီးဒါမလို့ရှိဘုရားကကြားပါအဲ့ဒီလိုရှိပြီးပူရံကြီးအဲ့ဒါမျိုးရှိတာရုပ်ကြီးရှိတာပဲအဲ့ဒီလိုရှိပြီးပူရံကြီးတွေတော့ဒီမှာရေမြားကြီးဒုက္ခငန်းလာလားกว่าဘာလဲကျိုးတော့ဘောဩဒီလူကြီးအနှိမ့်ကြပါဘူးနော်သူဝိညာဉ်ရောกว่าအနှိမ့်ကြစိတ်တော့กว่าအနှိမ့်ကြပါပဲဆရာဆရာမောင်နှမပဒံလာကျင်းဒုက္ခငန်းလာဆုံးကြညက်သေးတယ်သူကတော့ရမ်းလာနေတယ်မဟုတ်လားပြတ်တယ်လေဆိုတော့သူရမ်းလာတယ်မရှိပြတ်ဆရာဖြတ်ဆရာလာတယ်ပြတ်ဆရာဖြတ်ဆရာဘာမှမလာဘူးဆရာကရမ်းလာတဲ့ကူကမရှိဘူးဆိုတော့သူပြောတဲ့စကားတွေအစကစဖြတ်တဲ့အိုးရဲ့အစကမမှန်တဲ့အိုးရဲ့မျိုးကိုသင်ပါဠိပုဒ်ကပြောတာရာမတော့ကောင်းကောင်းပြင်နေပါဘယ်လိုမှလည်းဒကာရမတွေကအောင်းသာပြီကငါပြောပါလေလို့သင်ပြောလို့ရှိရင်ငါ့ကောင်ကဟုတ်တယ်လို့ထင်နေလို့ရှိရင်ဟမ်ကခန္ဓာကိုယ်တော့ကသူ့စိတ်တွေကရှိတယ်ကွာဒီစိတ်တွေကရုပ်ထောက်ပြမှုနဲ့မတွေ့ရဘူးဝေနာတွေထောက်ပြမှုနဲ့တွေ့ရတာဆက်လိုက်ကြတယ်မတွေ့ဘူးတွေ့ရစိတ်လေးတွေထောက်ပြမှုကိုတွေ့ရတယ်ဆိုတော့တွေ့ရတာခါကြလို့ရှိရင်ဟမ်ဘုန်းကြီးကဓမ္မကိုယူသားလို့ဆိုလို့ရှိရင်ဘယ်မှာကလဲရကြရလဲဆောင်ဘူးအမှန်ပါဘုရားကဘုရားကဘာပြောတာဘုရားကအမှန်ကြလဲပြောနေတာခဏခဏဝမ်းနာနေတော့ကွာတော့ကွာတော့မကွာကြဘူးကွာတော့အမှန်ကွာသွားပါလေတဲ့ငါဓမ္မလည်းတော့လို့ပြောမှလည်းဘုရားခန္ဓာကိုယ်ကြီးကဖတ်ပြန်လို့ရှိနေတော့ဟုတ်တယ်လေဒီကကျတော့ငါဘာမှမသိဘူးဆိုတော့မာနာလေးပေါ့ဗျာဒီမာနာလေးကြည့်ရကြတော့ဒီမာနာလေးကြည့်ကြတော့မာနာကိုပြုတ်မှုဆိုမာနာဒါဖြစ်တော့တုတ်ခတ်တော့အဲပြုတ်မှုဆိုရင်ကြောက်ကြသွားကြမယ်ဆိုတော့သူ့ရဲ့နောင်ကြောက်ချိုးကြရှိသေးတယ်မရှိပါဘူးကြမ်းကြပြောတောင်းတာကြအောင်မရှိပါဘူးအဲ့လိုလည်းမရှိတဲ့ပုဂ္ဂိုလ်တွေကရှင်းနေမလို့လားမရှိပါဘူးအဲ့ဒါကြောင့်သူ့ရဲ့ကိုမြင်လာတဲ့ဓမ္မတွေသူ့မှန်းသိလာတဲ့ဓမ္မတွေကြည့်လိုက်တဲ့အခါမှာအော်ကျင့်နေတာဒီနေရာပေါ်ဒီနေရာကဒီရှားမတွေ့ပါလားလို့ဉာဏ်ထဲမှာတစ်ချက်တွေ့လိုက်လို့ရှိရင်အုတ်ဆွေကလေးဆိုတာပြန်ပြတ်တယ်။ဒါကရဟနာကိုပြတ်တယ်ဆိုတဲ့စကားကိုလာကြည့်လို့ရှိတယ်။ရဟနာမှာမတွေ့ဘဲနဲ့ရဟနာကိုပြတ်ဆရာတွေ့ပါဘူး။သဘောကျ။အဲ့ဒါကြောင့်ဘာရမလို့ဝိပဿနာမပါရင်ဒုက္ခလည်းပြီးသွားတယ်ကျန်ရပါဒါကငါဘာလို့လဲဆိုတော့ဒုက္ခရဲ့ယူတော့တာလေဆိုတာဘာမှသံဃာမရှိဘူးအဲ့ဒါကြောင့်ဒုက္ခရှိရမယ်ဒါကတော့ဒုက္ခကိုခဏဘုရားဆုံးပြတ်တယ်မှန်ပါဘုရားကတတ်ပါဘုရားဥပ္ပဒေကသာဒီကကလာကြရတယ်ဒုက္ခပင်ဒုက္ခအနန္တရတိရှိရမှန်ပါအစာမရှိဘူးသိက္ခာပရိသေရှိသည်ရတာဆိုတော့အနန္တရတိရှိကျေးဇူးတင်ပါကြည့်တယ်အဲ့ဒါအမှန်ကြီးကြားလို့ဒီကြားလို့ကလည်းတော့ဆောကြတာအကြောင်းပြုဆက်တာသုခာအင်းဒုက္ခဆုံးလို့ဒုက္ခပေါ်လာဘူးဒုက္ခမပါတဲ့သုခာဆောရတဲ့သုခာတဲ့ပုဂ္ဂိုလ်ကျတော့ရဟန္တာတွေရှင်ရင်ကြောက်တယ်ဆိုတော့ယူပါဒါကဓမ္မတွေဆောကြတာတော့ဆောရှင်ကျင်းတဲ့ဘုံရှင်သာရိပုတ္တရာပုံမူသီးကလာဒီကံရဟန္တာရှာရန်กว่าဆိုတော့ရသေးတယ်ရပါပါဒါပြန်မင်းဒီယုတ်ဒီအားလို့ဆိုပဲရမ်းတော့ဆုံးမလားဆုံးပါဘူးဝေနာရေဆုံးဆုံးပါဘူးစိတ်ကိုဆုံးမလားဆုံးပါဘူးဒါပြန်ဒီခဏ၅ပါးမှတပါးတခြားကိုရမ်းတော့ဆုံးမလားဆုံးပါဘူးခဏ၅ပါးမှတခြားစရိဘာမှမရှိတော့ဘူးဆုံးပါဘူးတပါးကကြားပါဘူးဒီခဏ၅ပါးကိုရမ်းတော့ဆုံးရမလားဆုံးပါဘူးခဏ၅ပါးမှတခြားကိုဆုံးပါဘူးဒါပြန်ဒါကဓမ္မကိုသမဏဘာမှာကသမဏဘာကိုယ်တိုင်ကဆိုးပြားမရှိကြောက်ကြောက်နေတော့ဒီမှာတရားရဲ့ကြောက်နေတော့ကြောက်ကြောက်နေမှာမရှိတဘာကြသမဏဘာလည်းရှိကြောက်ကြောက်နေတာဒါကြောင့်ခင်ဗျားတို့ကခင်ဗျားတို့ဝိုင်းဆွဲပြီးကြတာလားဒီလိုတို့ဂရုထားပြီးထားတဲ့ဆိုင်မှုကိုဖတ်ပါမှန်ပါတဘာကြတဘာဦးကြီးတို့ဂရုထားတဲ့ဆိုင်မှုကိုသိချာဖတ်ပါပြန်လာဘန္ဒေသရသမုဒိသစ္စာဘောရောတောတာဖြင့်ဒီလိုမျိုးကြဘူးတရားမျိုးတော့ဒီပြာဟုဝေနာဖြင့်ဝေနာတရားဓမ္မတွေသူသူကြောက်ကြအင်းကြတဲ့သူဝေနာတရားဝေနာတရားဝေနာဥပ္ပခါဝေ
When I got out of my room, I got with him. Oh, you're not a little bit.
ဒီလိုလိုရလာကြမှာမဟုတ်လား။အဲ့ဒီနာနာကားတဲ့ညကဒီလိုကြတယ်။ရပကတာပတ္တာကသူကြီးကသူကြီးကမှသူချာကြည့်တော့မှဘုံကြီးကဖဲ့ချီဆိုတယ်ပေါ့နော်။အဲမြောင်ကြီးကညက်ချီဆိုတယ်လို့ဒီမကရဘူး။ငါကမျိုးတော်ပြန်ညံတာပြန်ကြတော့ဆိုတဲ့ပြီးတော့မင်းကမှားပါဘူးလို့ပြောရင်တော့မသိနိုင်မှားတော့ငါယူခဲ့တဲ့ဥစ္စာတွေရှိပြီပါဗျာ။အခုတော့ရှင်ပြောလို့ဆရာတော်မမတော်နဲ့တွေ့ရတယ်ဒီလုံးလုံးဆုံးလိုက်တာပြီဆရာဆိုလုံးလုံးဆုံးတာတတ်တာပါဘုရားဝိညာဉ်ရဲ့လုံးလုံးဆုံးတာပါပါလို့တတ်တာပါအဲ့ဒီတတ်တာကဒီကဒီမိစ္ဆာမင်းဘုရားမင်းတို့ကမင်းပါဒုက္ခဆုံးပါရှိတယ်ဘုရားအဲ့ဒီမိစ္ဆာဒီကိုယ်တော်ကမင်းကရောက်ပါကြရသေးတာဘုရားအမှန်တော့မင်းကဘုရားမိစ္ဆာမင်းအရာတော်ကောဘုရားတတ်ပါမိစ္ဆာမင်းအရာတော်ကောမိစ္ဆာမင်းအရာတော်ကောရံတာတော့မပြေခြင်းမိစ္ဆာမင်္ဂလာရံတာတော့မှန်ပါဘူးတပည့်ရအဲသုတ္တေကိုလည်းတော့ခြောင်းရဟန်းမိစ္ဆာခန္ဓာကြီးမိစ္ဆာကိုကြည့်ရတာကရံတာတပည့်ရဒါနဲ့ညာမင်းရဲ့မြောက်ကြည့်ဆိုတော့နာမနောက်တော့လည်းသူကျဲတဲ့ညီလေးအောင်ဆိုပြီးသင်္ကာရီပုဂ္ဂိုလ်ကဘလောက်ကရုဏာမြတ်ပြေရှိသားတယ်ဆိုတော့ဓမ္မကဘာမှပြောဖို့မလိုဘူးဓမ္မကဒါပြင်းကွာငါပြောစမ်းပါဦးငါကငေရုံးကရာလာတယ်လို့ရှင်ပြသွားတယ်ဘာမှမဖြစ်တော့ဘူးမင်းတို့ကဒီလိုကစဉ်းစားပါဦးဘုရားကရာလာတယ်ဘာဖြစ်ကြုံလို့မင်းညာမေးငင်းတော့လို့ရှင်လို့မသိတော့ကြာနေရေကြီးကရာလာတယ်ဘာဖြစ်ကြုံလို့မင်းမေးမတတ်ရှင်လို့ဘာအဓိပ္ပာယ်မေးလို့ရှင်အခုဒီကဒီလိုရှင်ရမှာပဲဗျာရှင်ခန္ဓာ၅ပါးသိကြပါကြဒါကဓမ္မတွေနော်ခန္ဓာငါးပါးအနိစ္စတရားဒီလိုပြောပါအဲ့ဒီအနိစ္စတရားဒုက္ခပဲလို့ပြောရလဲပြောအဲ့ဒီဒုက္ခကိုဖုံးသွားတယ်လို့ဒီလိုပြောပါရုပ်ရည်ပြောပါခန္ဓာငါးပါးဘာပြောရလဲဒုက္ခအနိစ္စတရားဒုက္ခလားဒုက္ခလားဒုက္ခပါရမ်းတာဆိုတော့ဘယ်ဘာဖြစ်ကြုံလို့လဲသူကလည်းပြောပါဒုက္ခဒုက္ခဖုံးသွားတယ်လို့ဒီလိုပြောပါတယ်ခင်ဗျာလို့ပြောတော့တာဖြစ်နေတာကဒုက္ခဖုံးသွားတော့ဒါကဓမ္မတို့ဒုက္ခဆုံးမှာခဏသုတိဆုံးမှာမိစ္ဆာမပေါ်လာပေါ်ပါလားအဲဒုက္ခဆုံးသွားတယ်လို့ခြေတော့ဒုက္ခတွေမရှိတော့မိစ္ဆာပေါ်တယ်လို့ပြောမှန်ပါပါရှင်းကြောက်ရင်းနေဒီလိုနားပါဦး